အာဒေါနိ2582ခုနှစ်ကောဇာတက္ကရာ1382ခုနှစ်ကဆုံးလာဇန်12ရက်ရန်ကုန်တိုင်းသာဂေတမြို့နယ်အမှတ်ရှိရပ်ွက်လာစဉ်ဆန်းစံတော်နှင့်လူဝေဝတ္ထုအစုစုလူဓာတ်မှုစေရနာရှင်လူငယ်များ၏ပထမအကြိမ်ဆင်းရဲခြင်းပါပြုလုပ်အပ်သည့်ဓမ္မပူဇာအထူးတရားပွဲ၌ဟောကြားအပ်သောဘဝခရီးသွားအလေအမြတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာဂုံကိုအာယုံပြုပါတိကျူးဖတ်ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင် Yogabagodi, he be a bame and galangarondo di dogarani. Kerangado loga, he daya nato, namo mahagaruni gada dada. Yonato wini ya miazwa dadawa I Chana si ba lola down da gongbong kadabi. Nata minya jin shinom ya piyadi. Kabagodi hi bi gri gaba ye dwe din chadu bhin dole. Abe miyam ye dwe dain da pobya jinga maswanai mado. Kalan le adin che daini gaba shi jado kalabalo. Loga hidaya dada loga e sunyin yinihu. Jadita when other esu along Kayendo Murogo. Grondo Piapsi and Yidan Jogo Atodo Muyadi Psivi. Kiran lechim yellow at the song laya and the low say one guru e bemanyendo. Gadoba danan jankamiaswa yodo mugaya shalivi. Mahagaruni gada da dewa miyaye we da gedu da na chikhe mahagaru na shimshi do mudo. Da da na da da winiya miyaswa da dewa I. Chan na si ba lola daun da gong ba un ka da bhi. Na ta mi niya tu shi do miya piya a. Namo yu di biyao biyo mango liyo vi. Kero yu ju shikho jindi Adhubha vadu sinzi madhvi pshibhazi dadi Bhuwa khayi dwa Nenya asura Loka lureha Logama shire tatuariha. Nandaya rema kheedwa ni jaya lu. Aloha bawa kheedwa ve lu. Puranya swaga. Tandaya rema. Te bawa ga ni te bawa twa ni yare pukuriku. Adhaku kheedwa miya lu. Kheedwa re sura. Two round it, Kayigu, Dwani Jara, Mahobu, Mason Nine, Kayigu, Dwani Jara. But what Kayisura, Beroma, Sontame Sura, Medina Yabu Bo. Erlu, but what Kayishi Riazwa, Dwaya Bido, Nijara, Pachon Lendu. Yes, of Yaga, this is Nayo Balido, my Topia Tara Aro. Ah, Detada, Ariada, this is that. Ria duro zinni timiende Amandiago Madilu Tandiarema Kidoni Jara Ero Tandia Kayigo Yatam Yichene Solosi Tisa Liva Uti on Loame Sure Dave Tisa Liva U Madidi Demia Yes of Yadikin Guram Yaga Gaviao Alono Dadwariva Deboa Gani Deboa Tandaya Kiji, Masonai O Samatin Tandaya de Quema
ပြေးသွားနေကြရတယ်တဲ့ဒါကြောင့်မို့သစ္စာ၄ပါးသိဖို့ဆိုတာအလွန်အရေးကြီးတယ်ပေါ့တော့ကမှာမြတ်မနိုင်ငံဘုရားဘာသာဝင်တွေသူတော်စင်တွေအနေနဲ့ပြောမယ်ဆိုရင်သူပြောသူပြောနေသစ္စာ၄ပါးကိုကြားဖို့နေကြတာအကြည့်ပဲအကုန်လုံးအဲ့တော့သစ္စာ၄ပါးကိုသိတယ်ဆိုတာဘယ်လိုအသိမျိုး တယ် နံပါတ်1သစ္စာ၄ပါးကိုသိတယ်ဆိုတဲ့နေရာမှာသုတ္တမယညာနဲ့သိတဲ့အတိကတစ်မျိုးဘာဝနာမယညာနဲ့သိတဲ့အတိကတစ်မျိုးလို့ဒီလိုနှစ်မျိုးခွဲခြားပြီးတော့မှတ်ဖို့လိုတယ်ပေါ့အေးသစ္စာ၄ပါးဆိုတာကအလုံးသိတဲ့အတိုင်းဒုက္ခဒုက္ခသမုဒယဒုက္ခနိရောဓဒုက္ခနိရောဓဂါမိနိပဋိပဒါတဲ့ဆိုလိုတာက ဘုန်းကြီးတို့တွေဘဝမှာရထားတာဘာကိုရထားတာတုံးလို့ဆိုရင်ဒုက္ခဆိုတာကိုရထားတယ်အဲ့ဒီဒုက္ခဆိုတာဘာကိုပြောတာတုံးလို့ဆိုလို့ရှိရင်ဘုန်းကြီးတို့တွေမှာတဏ္ဍာမရှိနေတဲ့ယုံနဲ့နာနဲ့နှစ်မျိုးကိုဒုက္ခလို့ပြောတာပဲအဲ့ဒီကိုရထားတဲ့ဟာတို့တွေဘာရထားတာတုံးလို့မေးလို့ရှိရင်ဒုက္ခကိုရထားတာ လူတွေမှာခန္ဓာယုတ်ခန္ဓာကိုယ်ကြီးရှိတယ်ယုတ်ခန္ဓာကိုယ်ကြီးနဲ့တွဲဖက်ပြီးတော့အသိစိတ်ရှိတယ်ယုတ်ခန္ဓာကိုယ်ကြီးကိုယုတ်တရားလို့ပြောပြီးတော့အသိစိတ်ကိုတော့နန္တရားဒီလိုပြောလို့ရတယ်ပေါ့နော်အဲ့တော့ယုတ်နံနှစ်ပါးဟာခြုံငုံပြီးတော့ပြောမယ်ဆိုရင်လူတွေရထားတဲ့တတ္တဝါတွေရထားတဲ့ယုတ်နံနှစ်ပါးဟာဒုက္ခပဲ ဘာဖြစ်လို့ဒီနေရာမှာဒုက္ခလို့ပြောတာလဲလို့ဆိုလို့ရှိရင်ဒုဆိုတာဆင်းရဲဒုက္ခတွေအလုံးစုပုံတည်ရှိနေတာဖြစ်လို့အလွန်ဆက်ဆုပ်ယုံမုန်းစရာကောင်းတဲ့ဟာကိုဒုလို့ခေါ်တယ်ဒုက္ခဆိုတဲ့စကလုံးလေးမှာအဓိပ္ပာယ်နှစ်မျိုးစကလုံးနှစ်ခုပါတယ်ပေါ့ဒုရယ်ခယ်အဲ့ဒီစကလုံးနှစ်ခုကိုပေါင်းစပ်လိုက်တာဒုက္ခ ဒုဆိုဒီမှာယောဂဝေဒနာအာလုံပြဒနာအာလုံရဲ့တည်ရှိရာဖြစ်လို့ဆက်ဆုပ်ယွန်းရှာပွဲကောင်းတဲ့အရာလို့ဒီလိုအဓိပ္ပာယ်ရတယ်။ကဲဖိုးကြီးတို့တွေကြည့်ပေါ့ယောဂတွေကဘယ်မှာရှိတုံဆိုရင်ကိုယ်ခန္ဓာမှာပဲရှိတာပဲလေ။ဟောဒီခန္ဓာတွေမှာဖြစ်တာပဲ။ယုတ်ယောဂပဲဖြစ်ဖြစ်စိတ်ယောဂပဲဖြစ်ဖြစ်ဘယ်မှာရှိတုံဆိုရင် ဟောဒီယုံနံနှစ်ပါးဆိုတဲ့ခန္ဓာတရားပေါ်မှာပဲရှိတယ်မဟုတ်လားဒါရင်ကအလားလို့ဆိုမကဘူးလောကမှာရှိသမျှပြဿနာတွေအလုံးဟာဘယ်မှာစုတည်နေတုံးစုပြီးတော့စုဝေးတည်ရှိနေတုံးဆိုလို့ရှိရင်ဟောဒီခန္ဓာ၅ပါးပေါ်မှာစုဝေးတည်ရှိနေတာခန္ဓာ၅ပါးရှိနေသေးတဲ့မြတ်ပြဿနာတွေအကုန်ရှိနေမှာပဲနာကျင်ခိုက်ခဲတဲ့ပြဿနာတွေရှိတယ် ခန္ဓာခက်တဲ့ပြဿနာတွေရှိတယ်ကိုယ်ဆက်၆ပါးယောဂဝေဒနာတွေရှိတယ်အလုံးလောကမှာအစင်မပြေမှုမှန်သမျှဘယ်မှာရှိနေတုံးဆိုရင်ဟောဒီရထားတဲ့ယုံနံခန္ဓာနှစ်ပါးပေါ်မှာပဲရှိတယ်ဟုတ်ကဲ့လားအဲ့ဒါကြောင့်မို့လို့ဒုဆိုတာဘေးရအန္တရာယ်အလုံးဟောဒီယုံနံနှစ်ခုပေါ်မှာရှိနေတယ်ယုံနံနှစ်ခုရှိနေရင်ဘေးရအန္တရာယ်အလုံးကျုံကြ အလုံးသိကြတဲ့အတိုင်းပဲမကြခင်ကပဲကြံတွင်းမှာဘုံပေါက်လို့ဒုက္ခရောက်သွားတဲ့လူတွေအများကြီးရှိတယ်ဟုတ်ကဲ့လားအဲ့ဒီလိုဒုက္ခရောက်ရတာဘာကြောင့်လဲလို့မေးမယ်ဆိုရင်ဟောဒီခန္ဓာရှိနေလို့ဒုက္ခရောက်ကြအေးသူတို့သာရောက်တာငါတို့မရောက်ဘူးလို့ဒီလိုလည်းမတွေ့နိုင်နဲ့နော်လောကမှာရှိတဲ့ဆင်းရဲဒုက္ခမှန်သမျှရုံနံရှိနေတဲ့ပုဂ္ဂိုလ်တိုင်းနဲ့သက်ဆိုင်နေတယ်အခုဒီကနေ့ခေတ်မှာ
ဒီကန္နာကိုခန်းနေကြတာဘသူတွေခံရတာတော့ဆိုဒီယုံနာနှစ်ခုပဲမဟုတ်လားဟောပြဿနာတွေဘာလာခဲ့လာခဲ့အေးဒံလာလဲဟောဒီခန္ဓာပဲအပူဒံလာလဲဒီခန္ဓာပဲတခြားပြဿနာတွေလာလဲဟောဒီယုံနာခန္ဓာတွေကြီးပဲမဟုတ်လား
အဲ့တော့လောကမှာရှိတယ်မလို့အပ်တဲ့ဆင်းရဲဒုက္ခမှန်တယ်များဟာဟောဒီယုံနံခန္ဓာပေါ်မှာတည်ရှိနေတာပြန်တော့ကြောင့်ဒုဆိုတာမကောင်းဘူးလို့ပြောတာကဲကောင်းတယ်လို့ပြောနိုင်တဲ့အကွက်ရှိရဲ့လားမရှိဘူးသူ့ဘာသူနေရင်လဲလူဟာအေးရင်စားရင်တောက်ရင်နေရင်ထိုင်ရင်ကလည်းပဲတဖြည်းဖြည်းနဲ့အိုးလာနေတာပဲဟုတ်ကဲ့လား ဘယ်မှမသွားဘူးကိုယ်အိမ်မှာအေးဆေးဆေးနေတယ်အပူထဲမထွက်ဘူးအေးထဲနေတယ်အရာကုန်းထဲနေတယ်ဘာနဲ့ပဲနေနေတက်တာသလိုသာထင်ကြတာသူကတော့အပြက်ဘက်ကိုသွားမနေဘူးလားသွားနေပါဗျာအေးလောကမှာရှိတဲ့အန္တရာယ်တွေမလိုလားအဲ့တဲ့အခြေအနေတွေအားလုံးဟာဟောဒီယုံနံခန္ဓာပေါ်မှာတီးနေလို့သူ့ကိုဒုလို့ဒုက္ခလို့ပြောတာဒုဆိုတာ သဆုတ်เสียရယုံမုန်းเสียကောင်းတယ်လိုချင်เสียမရှိဘူးဘာဖြစ်လို့တော့ပြဿနာအလုံးရဲ့စုဝေးတည်ရှိရာဖြစ်နေလို့လိုချင်เสียမကောင်းဘူးလို့ပြောတာအဲ့ဒီလိုချင်เสียမကောင်းတဲ့ယုံနဲ့နန်းနေပေါ်မှာလူတွေထင်ကြတဲ့အတိုင်းမြဲတယ်ဆိုတဲ့အရာရှာလို့လည်းမရဘူးငါလို့ပြောเสียလည်းရှာလို့မရဘူးငါဟာလို့ပြောเสียဆိုတာလည်းရှာလို့မရသေးတဲ့ကြောင့်ခတယ်ခဆိုတာကောင်းငင် ကောင်းငင်ဆိုတာလက်နဲ့ကင်ချစ်လို့ရပါမလားမရပါဘူးကောင်းငင်ဆိုတာတကယ်တော့ဘာမှမရှိတဲ့နေရာကိုခေါ်တာပဲလေအကောင်ထဲမပြနိုင်တဲ့အရာကိုခေါ်တာတို့တူပဲဟောဒီယုံနံခန္ဓာတွေဟာဘာမှကိုထင်တဲ့အတိုင်းငါဆိုတာလည်းမရှိဘူးငါရဲ့ဥစ္စာဆိုတာလည်းမရှိဘူး ဘာစုဘာတခုမှမရှိဘူးသူတဘာဝအတိုင်းသူကသူဖြစ်နေတဲ့အရာတွေဒါဖြစ်တော့ကြောင့်ခအဲ့ဒီနှစ်ခုကိုပေါင်းစားလိုက်တဲ့အခါကျတော့ဒုက္ခလို့ဒီလိုပြောတာเนาะအဲ့တော့ဒုက္ခလို့ဆိုတဲ့အဲဒီမှာချမ်းသာတွေလည်းဒီထဲပဲဒုက္ခပဲဇံချမ်းသာတွေလည်းပဲဒုက္ခဆိုတဲ့အဲဒီမှာပါတာပဲလောကီနဲ့ပတ်သက်တဲ့ချမ်းသာတွေမှန်တယ်များဟောဒီဒုက္ခဆက်ဆုပ်เสียကောင်းပြီးတော့ တကယ်တော့ဘာဆိုဘာမှမရှိတဲ့အရာကြီးပဲလို့ကိုထင်ထားတဲ့အရာတွေတခုမှမပါဝင်တဲ့အရာကြီးပဲလို့ဒီလိုအတိတ်ပဲနဲ့မြတ်စွာဘုရားကနံပါတ်1သစ္စာဒုက္ခကိုဟောတာနော်အဲ့ဒါကိုမသိသေးသမျှဘုန်းကြီးတို့တို့ဘဝကိုလိုချင်နေကြသေးတယ်လေဘဝကိုလိုချင်နေကြသေးတယ်ဆင်းရဲဒုက္ခရောက်တိုင်းငါတော့မရောက်ဘူးသူ့ပဲရောက်တယ် သေးသွားရင်လည်ငါတော့မသေးဘူးသူပဲသေးတယ်လို့ဒီလိုထင်နေကြတာပဲဟုတ်ကဲ့လားထိတ်လန့်တုံလုံးမှုကမရှိကြသေးဘူးပေါ့အဲ့ဒါဟာဒုက္ခကိုမမြင်သေးလို့ပဲပေါ့အေးဒုက္ခဆိုတာကိုအခုသုဒ္ဓမယံနဲ့သုဒ္ဓမယညာမြတ်စွာဘုရားဟောထားတဲ့တရားကိုနာရ၍ဖြစ်စေဖရာဟောတရားတော်တွေကိုရှင်းလင်းပြသလို့သိရတဲ့အခါမှာဖြစ်စေ ဒုက္ခဆိုတာကိုကြားလိုက်ရတယ်သိလိုက်ရတယ်အတိကလေးရလာအဲ့ဒီအတိလေးရလာတာကိုသုတမယညာလို့ခေါ်တာပဲအဲ့ဒီသုတမယညာကဘာမှရှိတဲ့လူဦးရေ36,000နဲ့ကနေဘယ်နှစ်ယောက်များရနိုင်တော့မရနိုင်ဘူးနော်ဘဝကိုဒုက္ခလို့မြင်တဲ့ပုဂ္ဂိုလ်ဟာဘယ်နှစ်ယောက်များရှိနိုင်တော့မရှိနိုင်ဘူး ညာမပြေမှာတန်ဖို့90ကျော်ရှိတဲ့လူတွေတဲ့ကတောင်းပါပဲလူတိုင်းဒီအသည့်မရှိနိုင်ဘူးဟုတ်ကလားဘုရားဘာသာမဟုတ်တဲ့နိုင်ငံကလူတွေတော့မပြောနဲ့ပေါ့တရားဓမ္မကိုကြားဘူးနားဝရှိနေတဲ့ပုဂ္ဂိုလ်တွေတောင်းပါပဲဒုက္ခဆိုတာကိုမသိကြဘူးတဲ့အေးဒါကြောင့်မို့လို့နံပါတ်1သစ္စာဒုဒ္ဒတ မြင်နိုင်ခဲ့တယ်မြင်ခဲ့လို့နည်းနည်းကိုနားရှိနေမယ်လို့မြင်မြင်မှမြင်တာလေဒုက္ခဆိုတာလူတွေပြောတော့ပြောနေကြတာပဲဒါပေမဲ့မြင်လားလို့ဆိုမမြင်ဘူးဘယ်လိုမြင်နေတော့ဒုက္ခလို့ပဲမြင်တာပဲလူပွားရလာတယ်ဆိုလို့ရှိရင်လူတွေဟာဘဝကိုตายရနေကြတာပျော်မွေ့နေကြတာပဲဆင်းလိုက်တာလို့ညီးတာခေါင်းကိုက်မှာကြောကိုက်မှာနေမကောင်းမှာဒီလို့ညီးတာဂျန်တဲ့အချိန်မှာပြောနေကြတာပဲမဟုတ်လား အေးဒါကြောင့်မလို့ဒုက္ခဆိုတာကိုမြင်အောင်သိဖို့ကြည့်ဖို့အမှန်တမ်းမှအရေးကြီးတယ်တဲ့ဒါတွေမမြင်သေးသမျှတော့ဘဝခရီးကိုလျှောက်လှမ်းနေကြရအောင်ပါပဲလို့မြတ်စွာဘုရားဒီလိုဟောတာနော်
ဒီဒုက္ခဆိုတဲ့ပရမသစ္စာကိုမြတ်စွာဘုရားကသုတမယညာနဲ့အခုလို့သိပြီးတဲ့အခါမှာဘာဝနာမယညာနဲ့သိအောင်လုပ်ဖို့ဘာဝနာမယညာဆိုတာဒုသန္တမယုံနဲ့နှစ်မျိုးပဲရှိတယ်လို့တမာရီတရားကိုထူထောင်ပြီးတော့ဉာဏ်စွမ်းအားနဲ့ကြည့်တဲ့အခါမှာခဏကပြောတဲ့အခြေအနေဇိုးတွေအကုန်လုံးတွေ့လိုက်မယ်။ ခန္ဓာကိုယ်ကြီးဟာပြဒနာတွေအားလုံးယောဂဝေဒနာတွေအားလုံးဘေးဥပါဒ်အန္တရာယ်တွေအားလုံးတိရှိရာဖြစ်သောကြောင့်ဒုထင်းတဲ့အတိုင်းဘာတစ်ခုမှမရှိသောကြောင့်ခဆိုတဲ့အဓိပ္ပာယ်တွေဟာထင်ရှားလာနိုင်နေပေါ့ဝိပဿနာဉာဏ်နဲ့ကြည့်ပြီဆိုရင်အဲ့ဒီသဘောတွေဟာထင်ထင်ရှားရှားတွေ့လာရအောင်အဲ့တော့နံပါတ်1ဒုက္ခသစ္စာကိုမြတ်စွာဘုရားကပရိညေယတဲ့ ပိုင်းခြားပြီးတော့သိရမယ်တဲ့သိအောင်လုပ်ရမယ်သစ္စာလို့ပြောတာเนาะဒုက္ခဆိုတာဖယ်ရှားဖို့မကြိုးစားလို့မရဘူးသိအောင်ပဲလုပ်ရမယ်ဒီယုံနံတရားတွေဟာစိတ်ပြည့်စရာတွေညီငွေ့စရာတွေအနှစ်သာရဘာတစ်ခုမှမရှိလို့စိတ်သုံးနေတဲ့အရာတွေလို့ဒါတွေကိုမြင်အောင်ပိုင်းခြားသိဖို့ပဲလုပ်ဖို့လိုတယ်တဲ့ဒါကြောင့်မို့လို့ပရိညေယလို့ပြောတာเนาะ ဒုက္ခသစ္စာဆိုတာပရိညေယပိုင်းခြားပြီးတော့သိအောင်အဲ့ဒါလို့ပိုင်းခြားသိသွားပြီဆိုရင်တော့ခေါဏကဘာဝနာမယပညာဖြစ်လာတာပေါ့နံပါတ်1ကသုတမယညာနဲ့သိအောင်လုပ်ရမယ်နံပါတ်2ကြတော့ဘာတော့ဘာဝနာမယပညာနဲ့သိအောင်လုပ်ရမယ်တဲ့အဲ့တော့ဒုက္ခကိုပိုင်းခြားပြီးတော့သိလာတဲ့အခါမှာဘုန်းကြီးတို့တွေပြဿနာတစ်ခုတွေးလာလို့ရှိရင်ဒီပြဿနာဘာကြောင့်ဖြစ်တာလဲဆိုတာမရှားရဘူးလား ဒီဒုက္ခဘာကြောင့်ဖြစ်တာလဲလို့စဉ်းစားလိုက်တဲ့အခါမှာမြတ်စွာဘုရားကအဖြေထုတ်ပေးထားတာဒုက္ခသမုဒယဒီဒုက္ခကိုဖြစ်ပေါ်စေနေတတ်တာအကြောင်းမဲ့မဟုတ်ဘူးအကြောင်းရှိတယ်အဲ့ဒီအကြောင်းဟာလိုခြင်းနေမှုပဲဘုန်းကြီးတို့တွေကဒုက္ခဆိုတဲ့နာမည်နဲ့လိုချင်တာတော့မဟုတ်ဘူးလိုချင်တာကဒုက္ခဆိုတဲ့နာမည်နဲ့လိုတာဟုတ်ကဲ့လား ဘဝကိုလိုချင်တဲ့အခါမှာဆင်းရဲဒုက္ခဆိုတဲ့အနေနဲ့လိုချင်တာမဟုတ်ဘူးဒုက္ခလို့ချမ်းသာတယ်ဆိုတဲ့အထင်နဲ့လိုချင်နေတာလေအဲ့တော့ချမ်းသာဆိုတဲ့အထင်နဲ့လိုချင်နေတာလိုချင်မှုဆိုတဲ့တဏှာတရားဒီအခုဒုက္ခထပ်တလဲလဲဖြစ်ပေါ်ခြင်းအကြောင်းတရားပဲဒါကြောင့်မို့မြတ်စွာဘုရားကဒုက္ခသမုဒယလို့ဒီလိုဟောတာ အဲ့ဒီဒုက္ခသမုဒယကြတော့ဘာလို့ရမှာလဲလို့ဆိုရင်ဒုက္ခသမုဒယကိုနံပါတ်1သုတမယညာဖြင့်သိအောင်လို့နံပါတ်2တကယ်ကိုဒုက္ခမြင်ပြီးရင်ဒုက္ခရဲ့အကြောင်းတရားကိုအမှန်အကန်သိအောင်ကြိုးစားပြီးတော့ဘာဝိနာမယညာနဲ့သိအောင်လို့သိလာတဲ့အခါမှာဒုက္ခသမုဒယဆိုတာဘာလို့ရမှာလဲလို့ဆိုရင်ပါဟာတ္တဘာတဲ့ဖယ်ရှားပြရမယ့်တရားဖြစ်တယ် ဆိုလိုတာကဒုက္ခမလိုခြင်းဘူးဆိုရင်ဒုက္ခရဲ့အကြောင်းတရားကိုဖယ်ရှားဆိုပါစို့အရေးမလိုခြင်းဘူးဆိုရင်တိပင်းအရေးကြီးကထိုးနေလို့အရေးမလိုခြင်းဘူးဆိုရင်ဘာလို့ရတိပင်းခုတ်ပြရမှာဟုတ်ကဲ့လားအကျိုးမရခြင်းဘူးဆိုရင်အကြောင်းကိုပယ်တတ်ရမှာပဲအဲ့ဒီကိုအကြောင်းကိုပယ်တတ်ဖို့ဒါကြောင့်မို့ဒုက္ခသမုဒယဆိုတဲ့ဒုတိယသစ္စာဖယ်ရှားပြရမယ့်သစ္စာတရားတစ်ခုပဲ ဒါဖြင့်ဖယ်ရှားခြင်းနဲ့ဆိုတော့နီလန်းကရှိရတယ်။တိပင်းတိပင်းခုတ်လဲခြင်းလို့ရှိရင်လွှာလို့ဓာတ်လို့တခုနဲ့ခုတ်ရမှာမဟုတ်လား။အေးဒုက္ခသမုဒယလို့ဆိုတဲ့ဒီတဏှာကိုဖယ်ရှားခြင်းဘာနဲ့ဖယ်ရှားမှာတော့ဆိုရင်ဒုက္ခနိရောဓဂါမိနိပဋိပဒါအရိယသစ္စာဆိုပြီးတော့မြတ်စွာဘုရားကနံပါတ်4မှာဖယ်ရှားဖို့ရတဲ့နီလန်းမဂ်ရှင်ပါအကျင့်တရားလို့ဒီလိုဟောထားတယ်ဟုတ်ကဲ့လား အဲ့ဒီမဂ်ရှင်ပါအကျင့်တရားဆိုတဲ့ထဲမှာလဲကြည့်လိုက်လေနံပါတ်1ကတမ္မာဒိဋ္ဌိမမှန်ကန်ကန်မြင်အောင်လုပ်တဲ့ဒါဘာဝနာမယညာပဲပြောတာပဲဟုတ်လားမမှန်ကန်ကန်မြင်အောင်ဘာလုပ်ရမလဲအမှန်မှန်ကန်ကန်တွေးတော်တတ်ရမယ်တမ္မသင်္ကပ္ပအဲ့ဒါလို့ဖြစ်လာအောင်မမှန်ကန်တွေးတော်မှုဖြစ်လာအောင်အခြေခံအပြင်ဘာတွေလိုလဲဆိုရင်တမ္မဝါစာတမ္မကမ္မဋ္ဌတမ္မအာဇီဝဆိုတဲ့ ကိုချင်းတီလာကောင်းမှုလို့တဲ့ကိုချင်းတီလာမကောင်းမဲနဲ့ခုနအချင်းရာတွေကပေါ်လာဖို့ခက်တယ်တဲ့နော်
ဒါကြောင့်မို့ကိုချင်းတင်လာအရင်ကောင်းအောင်လုပ်ကောင်းအောင်လုပ်ပြီးတဲ့အခါမှာဘာလို့တော့ဆိုလို့ရှိရင်တမ္မဝါယမမမကန်ကန်ကြိုးပမ်းအထုံမှုတဲ့တမ္မနဲ့တော့ဒီဒုက္ခသမုဒယဆိုတာကိုဖယ်ရှားနိုင်မှာမဟုတ်ဘူးကြိုးစားပြီးတော့မှသာဖယ်ရှားလို့ရမယ်တဲ့လုံလဝီရိယပြင်းပြင်းထန်ထန်နဲ့လုံဝဖယ်ရှားလို့ရတယ်ဟုတ်ကဲ့လားတမ္မဆွဲလုံလမျိုးမဟုတ်ဘူးမြတ်စွာဘုရားကထိုတို့တုတ်တန
ชั่วบ้านอัธรมุกูยัตตะไม่ปิดผู้สรเลยลงละวิริยะမျိုးဖြစ်ရမယ်ဘုန်းကြီးတို့တွေကမရောက်ခင်ရနာကျင်ကြတယ်လीအဲ့တော့မရောက်ခင်ရနာလိုက်လို့ရှင်ရောက်နိုင်ပါတော့မလားရောက်နိုင်ဘူးဝိရိယဗေဒီသွားရမတော့ဆိုရင်လမ်းဆုံးထီအောင်သွားနိုင်တဲ့ဆွဲမြဲတဲ့လုံလဝိရိယပြောတာเนาะအဲ့ဒါကြောင့်ဟိုတမ္မာဝါယာမလို့ဟောတာ เออจ้วซาวีဆိုရင်အဓိကဘာလို့อ่ะတတိထားဖို့လိုအပ်တယ်အမြဲတတိရှိနေရမယ်ရမ်းလုံလို့လည်းမရဘူးဒါကြောင့်မို့လို့သမ္မာတတိစိတ်ကလေးလည်းငြိမ်အောင်ရှိမှအတိညာဆိုတာဖွင့်ပြောနိုင်တာဖြစ်လို့သမာဓိကလည်းရှိရမယ်သမ္မာသမာဓိဟောပေါင်းလိုက်တဲ့အခါကျတော့မဂ္ဂင်18ပါးပဲမဟုတ်လားအဲ့ဒီမဂ္ဂင်18ပါးကိုဒုက္ခနိရောဓဂါမိနိပฏิပဒါလို့မြတ်စွာဘုရားဟောတယ် ဒုက္ခချုပ်ဖို့လို့ဆိုပေမဲ့လို့ခုနဒုက္ခသမုဒယကိုဖယ်ရှားဖို့အကျင့်ဟာလည်းဒါပဲဒါပြည့်မြတ်စွာဘုရားကဒီနေရာမှာဒုက္ခနိရောဓလို့သာသုံးလိုက်တာဒုက္ခသမုဒယပဟာနာလို့သုံးတာမဟုတ်ဘူးเนาะသို့တော့နားလည်ရပါကအကျိုးကိုဖယ်ရှားခြင်းဘာလို့ရမလဲအကြောင်းတရားကိုပဲတတ်ရမယ်တဲ့ဒါကြောင့်မို့ဓမ္မစကြာမှာဟောတဲ့အခါမှာ ဒုက္ခနိရောဓလို့ပြောပြီးတဲ့အခါမှာဒုက္ခနိရောဓဆိုတာဘာလဲလို့ဟောတဲ့အခါမှာယာယံတဏ္ဏပေါ်နုဘဝိကနန္ဒီရာဂသဟာကတာဆိုတဏ္ဏဖယ်ရှားတာကိုပဲဒုက္ခနိရောဓလို့ဟောခဲ့တယ်လေဒုက္ခနိရောဓဆိုတာဒုက္ခချုပ်ငြိမ်းသွားတာအဲ့ဒီဒုက္ခချုပ်ငြိမ်းမှုရာအတွက်ဘာလို့မှမတော်ဆိုရင်ဒုက္ခသမုဒယကိုဖယ်ရှားပြရမယ်လို့ဒီလိုဆုံးလို့တယ်ဟုတ်ကဲ့ အဲ့အဲ့ဒီဖယ်ရှားဖို့ဖယ်ရှားတဲ့နီလန်းကြတော့ဒုက္ခနိရောဓဂါမိနိပฏิပဒါလို့မက္ကသစ္စာကိုဟောတယ်။ဒါပြင်မက္ကသစ္စာအကျင့်တရားကိုကျင့်လိုက်လို့ရှင်ဘာရနိုင်တော့ဆိုရင်ဒုက္ခနိရောဓဆိုတဲ့ရလတ်ကိုရမယ်ပေါ့။ကိုမလိုချင်တဲ့ဒုက္ခလုံးဝချုပ်ငြိမ်းသွားလိမ့်မယ်။ဟောတော့သစ္စာ၄ပါးအချင်းချုပ်အနေနဲ့မြတ်စွာဘုရားကလုပ်ငန်းသဘောကိုဖော်ပြတာနော်။ အဲ့ဒီလုပ်ငန်းသဘောကိုတိမှသစ္စာ၄ပါးကိုပိုင်ပိုင်နဲ့နဲ့သိတယ်လို့ပြောရမယ်။အဲ့တော့လုပ်ငန်းသဘောဆိုတာဘာလို့ဆိုရင်ဒုက္ခသစ္စာဆိုတာပိုင်းခြားသိရမယ်။သမုဒယသစ္စာဆိုတာဖယ်ရှားရမယ်။နိရောဓသစ္စာဆိုတာမျက်မှောက်တွေ့ကြုံတွေ့အောင်လုပ်ရမယ်။နိရောဓမဂ္ဂသစ္စာဆိုတာဝါမျှအားထုတ်ရမယ်။ကုသဏမှာတိုးပွားအောင်လုပ်ဆိုလိုတာက ရှင်းရှင်းပြောလို့ရှိရင်မေဃသစ္စာနဲ့ဒုက္ခပေါ်မှာအလုလုမေဃသစ္စာနဲ့ဒုက္ခကိုကြည့်ဒီလိုဆိုလို့တယ်ဟုတ်ကဲ့လားမေဃသစ္စာကိုပဲခုခေတ်ပြောနေကြတာကမ္မထာအထုတ်တယ်လို့ပြောတာကမ္မထာအထုတ်တယ်ဆိုတာဘာလုပ်နေတာတော့မေဃသစ္စာထူထောင်နေတာလို့ပဲပြောရအောင်ဟုတ်ကဲ့လား အဲ့တော့မေဃသစ္စာသူကြည့်ထူထောင်တာလားလို့ဆိုမဟုတ်ဘူးဘယ်ကိုဥတီပြီးထူထောင်နေတာတော့ဆိုဒုက္ခကိုဥတီပြီးထူထောင်တယ်မေဃသစ္စာသည်ဒုက္ခကိုအာယုံပြုပြီးထူထောင်နေတာဒုက္ခကိုနားလည်အောင်မေဃသစ္စာကိုလှုပ်နေတယ်ပေါ့အဲ့တော့အလုံးလုံးနေတာကမေဃသစ္စာနဲ့ဒုက္ခသစ္စာဒုက္ခသစ္စာကအာယုံမေဃသစ္စာကအလုံးလုံးတာအဲ့လိုအလုံးလုံးတဲ့အခါကျတော့ ရလကနှမျိုးထွက်လာပါလဲလို့ဆိုရင်သမုဒယဆိုတဲ့တဏှာကိုဖယ်ရှားပြစ်ခြင်းဒုက္ခတွေလုံးဝအဆုံးသတ်သွားခြင်းဆိုတဲ့အကျိုးနှစ်ခုကိုရတယ်ဟုတ်ကဲ့အလုတ်တစ်ခုမှာဒီလိုရလနှစ်ခုထွက်လာရလနှစ်ခုထွက်လာဒါကြောင့်မို့မြတ်စွာဘုရားသစ္စာ၄ပါးနဲ့ပြည့်ပြည့်စုံစုံဟောတာတော့နောက်ထပ်၅ပါးထပ်တိုးเสียတပါးထပ်တိုးเสียမလိုဘူး၅ပါးတို့၆ပါးတို့လုံးเสียမလိုဘူးဟုတ်ကဲ့လား
ဘဂတိသာနဲ့ဒုက္ခသစ္စာပေါ်မှာအလုံးလုံးဒါကိုကမ္မထာအထုတ်တယ်လို့ပြောတာအဲ့ဒီကမ္မထာအထုတ်လာလို့ရလာတဲ့အကျိုးကဘာလို့ဆိုရင်သမုဒိယကိုဖယ်ရှားပြီးတော့နိဗ္ဗာန်ကိုနိရောဓကိုမျက်မှောက်ပြတာဒါအကျိုးအေးအဲ့ဒီလမ်းစဉ်ကိုမှန်မှန်ကန်ကန်မသိသေးတဲ့မြတ်ခုနကဘဝခရီးကိုလျှောက်လန်းနေကြရအောင်ပါလို့ဒီလိုဟောတာနော် ဒီစာလေးပါးကိုမတိသေးတဲ့မြတ်ဘဝခရီးကိုလျှောက်လန်းနေကြရအောင်မယ်တဲ့ဒါကြောင့်မို့လို့ခေါင်းကြီးတို့တွေဟာဘဝခရီးကိုအဆုံးသတ်ခြင်းလို့ရှိရင်ဒုက္ခဆိုတာဘာလဲသိအောင်ကြိုးစားရဒုက္ခသမုဒိယဆိုတာဘာလဲသိအောင်ကြိုးစားရမယ်ဒုက္ခနိရောဓဆိုတာဘာလဲသိအောင်ကြိုးစားရမယ်ဒုက္ခနိရောဓဂါမိနိပဋိပဒါဆိုတာဘာလဲသိအောင်ကြိုးစားရမယ်အဲ့ဒါသိအောင်ကြိုးစား ဘုဟာအရေးအကြီးဆုံးပဲဟုတ်ကဲ့လားဒါကြောင့်မြတ်စွာဘုရားကဒီတစ္ဆန်၄ပါးကိုမသိသေးလို့ရှင်ဘဝခရီးမှာတတ်တော်အရာသွားနေကြရအောင်ပါအဲ့ဒါလို့သွားနေတဲ့အချိန်မှာအနည်းအများကိုတွက်ပြီးတော့ကြည့်ခုခေတ်မှာလူတွေကပြောတယ်ဥပမာမယ် ကဘာမှာခီးသွားလုပ်ငန်းလုပ်နေတဲ့လူတွေဟာခီးတယ်တွေဒီနေ့ဘလောက်လာတယ်ဘလောက်မလာဘူးမတွေ့ကြဘူးလားမတွေ့ကြပါဘူးအေးဘဝတန်တရာမှာလည်းပဲခီးသွားနေတဲ့ပုဂ္ဂိုလ်တွေကိုတွေ့ကြည့်ခီးတယ်တွေဟာဘယ်ကိုအသွားများနေတယ်လဲဆိုတာကိုကြည့်ရအောင်သစ္စာလေးပါးကိုမသိဘူးဆိုရင်ခီးတယ်တွေဟာဘယ်ကိုအသွားများတယ်လဲတန်တရာထဲမှာသူများကိုမကြည့်နဲ့ကိုယ့်ကိုယ်ကိုလည်းပြန်ကြည့်မယ်ဆိုရင်တို့
ตั้งงงนี่แหละดูอะไรดูมันนี่ขณะๆยောက်တယ်ဟုတ်လားဟိုခဏခဏယောက်တယ်ဒီခဏခဏယောက်တယ်เนี่ยခྱི་ตွားတာပြောจําပါပဲเนาะသို့တော့ตันตยาခྱི་เนี่ยပြောမယ်ဆိုလို့ရှိရင်မှတ်ဖို့ရာကတိ၅မျိုးဆိုတာအရင်မှတ်လိုက်လူတွေตွားနေတဲ့လမ်းကြောင်းကြီး၅ခုရှိတယ်သို့မဟုတ် destination ตวาเรณียางาฐานะရှိတယ်ဗောဂတိ၅ပါးလို့ခေါ်တယ်အဲ့ဒီဂတိ၅ပါးကဘာတော့ဆိုလို့ရှင်နိရယဂတိတဲ့ငရဲဘုံငရဲဘဝဟုတ်ကဲ့လားပြီးတဲ့အခါကျတော့ဓိဋ္ဌိသာနာဂတိတရိစ္ဆာန်ဘုံတရိစ္ဆာန်ဘဝပေတဂတိပြိတ္တာဘုံပြိတ္တာဘဝနဲ့မနုဿဂတိလူဘုံလူဘဝဒေဝဂတိနတ်ဘုံနတ်ဘဝလမ်းကြောင်းကြီး၅အတွဲခྱི་ตวายာဌာနะ ဃာဌာနရှိတယ်ပေါ့ကဲကောင်းပြီလူသားတယောက်အနေနဲ့ကြည့်ညမပြေမှာလူဦးရေ350ကျော်ရှိတယ်အဲ့ဒီ350ကျော်သောလူတွေဟာဘဝခရီးထွက်ကြပြီဆိုလို့ရှိရင်ဘယ်ကိုသွားတာများတယ်လဲဆိုတာမြတ်စွာဘုရားဒေသနာတော်နဲ့ကြည့်ရအောင်သူများနိုင်ငံနေအသာထားကိုယ်နိုင်ငံကိုယ်ပဲကြည့် ဟုတ်ကဲ့မြတ်စွာဘုရားကဒီဒေသနာတော်ကိုခေါ်တော်မယ်ဆိုတဲ့အခါမှာတပင်အောင်မှာထိုင်ရင်းကနေပြီးတော့မြေကြီးပေါ်ကမြူမုံကလေးတွေမြေမုံကလေးကိုယူပြီးတော့လက်သေးကုန်မတင်လိုက်တင်ပြီးတဲ့အခါမှာအနီးနားမှာရှိတဲ့ရဟန်းတွေကိုလက်တွေ့ပြတဲ့အနေနဲ့ချင်းငါးလက်သေးကုန်မှာရှိတဲ့မြေမုံကလေးရဲ့ဟောဒီကဘာမှာရှိတဲ့မဟာပရိဝီမြေကြီးရဲ့ဘယ်ကများအောင်ဆို ရှင်ဘုရားတဲ့ရှင်ဘုရားလက်သေးဘောကမြေမုံလေးကပြောပြောပါတော့နည်းနည်းလေးပါကဘာမြေကြီးနဲ့နှိုင်းဆံလို့မရတော့အောင်ကဘာမြေကြီးကများပါတယ်လို့ဒီလိုဟောတာเนาะဒီလိုဖြေတဲ့အခါမှာမြတ်စွာဘုရားကပြောတယ်အဲ့ဒီတိုင်မှတ်ထားကြတဲ့ရှင်းနော်လက်သေးခင်ဘောကမြေမုံရဲ့ခြံတဲ့မြေကြီးဘောကမြေမုံအဲ့ဒီတိုင်မှတ်ထားကြတဲ့ လူဘဝကသေပြီးတော့လူဘဝပြန်ဖြစ်တဲ့လူဟာအဲ့လက်သင်းကုန်ဘဝမြေမုံလောက်ပဲရှိတယ်ဟုတ်ကဲ့လားဘဝခရီးကိုသွားတဲ့အခါမြန်မာပြည်မှာ350000လူတွေဘဝခရီးကိုသွားကြပြီဆိုလို့ရှိရင်လူဘဝကနေလူဘဝပြန်ဖြစ်တဲ့လူဟာအဲ့ဒါလောက်ကလေးပဲရှိတယ်ဟုတ်ကဲ့လားအဲ့ဒါလောက်ကလေးပဲရှိတယ် တကယ်လုံးနဲ့ခြုံကြည့်မယ်ဆိုရင်
Emi dama lupa waga ni lupa piamsi dah lute lupsi elongo nere. Hagal. Masih ulur orang mabiau sih elongo nere. Pelau ti nere sih. Piyai ladai gomba mimong ni lau pasir. Tak betul ni naisin biar ada so kapal ni jiwa ni naisin biar, no? Eda ga emi dah nere. Tapi bari ga miado. Ludebi yang gaya cara amnya, ludebi roh terai sampai dalamnya, ludebi roh jadi dah buat yang dalam, ya. Teka ludebi roh nafsi dah yoso, eda le nere, ludebi lubi dah le nere, ludebi roh nafsi dah le nere, punya siapa sih? Pablo rosu naga lude semien dalam, oh, eda lude lubi dah ga, siapa ino? Tiya kai no, domu niya kai no solution. Ludevi napsi dhaja tiya kai no bho. Dilubyo lura bho. Hogal. E lubhuaga devi ro ngaye jadware luriga amyasu. Lubhuaga devi ro tarai samshi dwara rega amyasu. Mayo machine le. Luriga satao nira tani nerala tadwari. Lusare tadwari manevu no. Lumesaran tanduari, nyai si dire. Ero dari sambo muasa, nena mama udah. Ero jangan lu nyasa apa ya, bawa kiri tuaru ye, nenya udah cilai de kamarade. Lu tebi ro lu cedah ye, lu tebi ro nab cedah. Madama nere, lu tebi ro ngeye caduare. Lu Devi lo jadi apa sih deh? Lu Devi teri sampai deh. Eh dah kapu miara. Hagal. Dah lu ne pada Devi lo jauh. Ken nene pada Devi jauh jauh tu. Nabi ni kan nadari, nadamiri, nabi jauh ni jah. Nanti leter ni jah roti lah, betadang si dosi, no? Terus ada Devi ini lu ini maturari si deh. Dure re tuha tebong te ni madura isi de. Dure ka ro, dure tebong te ni ya tamyo po no. Tadang kong lo te ra ro, kang kong lo te ra ro, namyo long kong lo te ra ro, ubi sirika kane te ra ro. Nancha ro baro saro shen. Asa sa jen long dwa yin le te ra te. Se so yin le te. Lupa kalau luri di mesuain, no si solo di, no lurang zaman mau, no. Eh, no nanti kalau cuman saya, cuman masalu, abjad jubi lo, cuman londo alu sih, nak nak gua, langjuan doa, langjuan doa, minyak doa dulu, okan. Nanti no, kena gua, emadan ludi dua jam, dua jam doa, langi lo macam ni pun nak. Emang dah mana dulu? Sesuai yang tiada sura nadi ya, dekara kajaro, duri luwe menalu sesi. Tuba mama nada dia akan nebiro, tu ya sesi osari ne, sega nebiro, caya ne ne cua cua wengwen tuar, tuaro naga, mienne naga, amienka deh, di kongwa cua cua ne pon, duri luwe tua. ชาวต่างชาวต่างเราเองไม่ใจฟูชาวต่างชาวต่างเราเดินเราสบิโรจะสองทูจีจะสองทูจีเราหัวเราเลยดูสุรามาใจฟูสุรามาตีดาวุลาดูมีอะไรก็บอกมาจีเดล้ามาจีวุลาสามจะสองทูจีเดมีอะไรจอดเดินเลยง่าวมาจีวุสามตีไหนวุลาเอ็นนัดเดียกันเลยเว้ยเอ็งรู้เว้ยที่เป็นนัดตาเดียวกันนี่วิโรมีเงินกันทานเนี่ยชีโลชิ่งหัวนัดตาเนี่ยตี ดีหรอไปรูปยังเจ้าไปรูปยังเล่าตรงสิงั้นแค่เนี่ยงานอะไรไม่ได้ภาษาอินโดนีเซียอัตวิมิวริกเวล่าเอริลูสโอบิโรคนนั้นได้เลยพยายามวิโรมีสองทูดีนั้นได้เลยพยายามมีสองทูมีสองทูยินทูยินทว่าได้เลยปอกเวล่าวิโรเที่ยวนี้เดียวใหญ่ทันเนี่ยทารมหูเนี่ยสลงตีตัวจ้ะฮักกัน Era gu menopro di kan nak lukore. Sabi dem.
စိတ်နဲ့ပြမာတာနဲ့တည်သွားကြတာဒေါသထွက်လို့တည်တယ်နတ်တွေရှိတယ်အဲ့တော့နတ်တည်ပုံတည်နေရအဲ့ဒီပုံစံနဲ့တည်တယ်ကောင်းပြီအဲ့ဒီလိုတည်သွားတဲ့နတ်ဘယ်ကိုရောက်တော့နတ်တည်ပြီးတော့နတ်ပြန်ဖြစ်တာရဲ့နတ်တည်ပြီးတော့လူဖြစ်တာရဲ့အမတ္တမနဲ့တယ်တဲ့နတ်တည်ပြီးတော့ဘယ်ရောက်တော့ဆိုငရဲကြတာကများတယ်တဲ့ဒိဋ္ဌိဆံဖြစ်တာကများတယ် ဟုတ်ကဲ့လားကျိတ်တာဖြစ်သွားတာကများတယ်ဟောဒီစဉ်းရင်တွေ့တော့လေအဲ့ဒီတိုင်းပဲအဖြေထွက်တယ်ကဲကောင်းပြီဒါဖြင့်ငရဲဘုံသွားကြည့်ငရဲသားဥယျာအမြဲတမ်းပြည့်ညတ်နေတာငရဲသားဥယျာအမြဲတမ်းပြည့်ညတ်ဘယ်တော့မှရော့သွားတယ်လို့မရှိဘူးအဝီစီဆိုတဲ့အဓိပ္ပာယ်ကအဲ့ဒါပြောငရဲခံတဲ့တတ္တဝါတွေဟာတဦးနဲ့တဦးဒီလိုထိပြီးတော့ เนี่ยล่ะเนี่ยยอกช้ามาบ่มาบ่สิอาจารย์ละบ่สิรู้สรอกวิสิสออาจารย์บ่สิรู้เปล่าจ้ากะเลไม่สิรู้เด้เตียวเนี่ยเดียวถี่นี่นอกตะคู่ก็တော့ငရဲမီးလောင်းနေတဲ့နေရာမလောင်တဲ့နေရာဆိုတော့မရှိဘူးမီးတောက်ချင်းဆက်နေတာအဲ့ဒါကတခုနောက်ဆင်းရဲဒုက္ခတွေကလည်းဒလဆက်ညံနာတယ်လို့မရှိဘူးအဲ့ဒီအဓိပ္ပာယ်နဲ့အဝီစီလို့ခေါ်တာเนาะ อวิสิโลဆိုတဲ့အဓိပ္ပာယ်အဲ့ဒါကိုပြောတယ်ကဲအဲ့ဒါဝိသိငရဲမှာရောက်နေကြတဲ့သို့မဟုတ်ငရဲကြနေတဲ့တတ္တဝါတွေဟာလည်းပဲကြံကြည့်မယ်ဆိုရင်ငရဲကတည်ပြီးတော့လူဖြစ်တာတို့နတ်ဖြစ်တာတို့အလွန်နဲတယ်ငရဲကတည်ပြီးတော့ငရဲမှာပြန်ဖြစ်တယ်ငရဲကတည်ပြီးတဲ့အခါကျတော့တိရိစ္ဆာန်ဖြစ်တယ်ငရဲကတည်ပြီးတော့ပြိဋ္ဌာန်ဖြစ်တယ်အဲ့ဒါတွေကပဲများတယ် အလွန်တကယ်မစဉ်းစားရင်သာစဉ်းစားမယ်ဆိုတော့တကယ်ကြောက်စရာကောင်းတာနော်နောက်တစ်ခါပြိတ္တာဘုံနဲ့တရိษံဘုံနဲ့ကြည့်အောင်တရိษံဆိုတာလူတွေသိတယ်ကိုယ်နဲ့အနိစ္စဆုံးကြောင်ကလေးတွေခွေးလေးတွေပဲကြည့်ကြောင်ဦးရေခွေးဦးရေတွေပဲကြည့်လိုက်ဒီကြောင်လေးတွေတည်သွားလို့ရှိရင်ဒီခွေးလေးတွေတည်သွားရင်ဘယ်သွားမယ်ထင်နော် ကြောင်ကလေးတွေခွေးလေးတွေတည်သွားပြီးတော့လူဖြစ်တာတို့နတ်ဖြစ်တာတို့အလွန်နဲ့တယ်မရှိသလောက်နဲ့ဟောကြောင်တည်ပြီးတော့ငရဲကြတာများတယ်ကြောင်တည်ပြီးတော့တရိษံဖြစ်တာများတယ်ကြောင်တည်ပြီးတော့ပြိတ္တာဖြစ်တာများတယ်အကောင်းပဲဘဝခရီးမှာအကောင်းပဲလျှောက်လန်းဖို့ဆိုတာအလွန်ခဲရင်းနေနော်ဒါကြောင့်မို့မြတ်စွာဘုရားကလက်ကမ်းကြီးဥပမာနဲ့ဟောတာလေဒီအဓိပ္ပာယ်ပဲ ငရဲတရိษံပြိတ္တာဖြစ်ပြီးတဲ့နောက်လူဘုံလူဘွားပြန်ရဖို့ဆိုတော့မဖြစ်နိုင်လောက်အောင်ခဲရင်းတယ်လို့ပြောတာနော်အေးဒါတော့တချို့တလေကလူဘွားရဲ့တန်ဖိုးကိုမသိဘူးစိတ်ညစ်လို့ဆိုကိုယ့်ကိုယ်ကိုတတ်သေးတယ်နောက်ဘဝပဲရောက်သွားမယ်ဆိုတော့မသိဘူးနဲ့တူတယ်လူပြန်ဖြစ်မြန်များထင်းနေသလားမသိဘူးနော်ဒါကြောင့်မို့လို့လူဘဝမှာမသေးချမ်းနိုင်အောင်ကုသိုလ်ကောင်းမှုတွေများများလုပ်ဖို့ရေးကြည့်တယ် ရထားတဲ့အချိန်လေးကအမတန်တန်မိုးရှိတဲ့ဘဝလေးကိုရထားတာအဲ့ဒီတန်မိုးရှိတဲ့ဘဝလေးကိုဘာတွေနဲ့အချိန်ပြုံးလို့ဆိုရင်အပျော်တွေအပါးတွေနဲ့ပဲအချိန်ပြုံးတယ်စီးပွားရေးကိစ္စတွေနဲ့ပဲအချိန်ပြုံးတယ်အားလုံးဟာဒါတွေနဲ့ပဲအချိန်ပြုံးပြီးတော့ဘဝတစ်ခုဆုံးသွားကြပြန်တယ်တဲ့ဘာတရားမှလည်းမသိလိုက်ဘူးဆိုတော့အလွန်ဆုံးရှုံးနေတာပဲပေါ့မစဉ်းစားရင်တော့မသိဘူးစဉ်းစားရင်အဖြေကဒီတ
Chita Wagani, Luchitaru, Napsitaru, Alongo Nere Pedwaru, Chita Wagani, Chita Jamchita, Chita Wagani, Echadora, Chita Wagani, Tri Samchitora, Dari Abe Nyare. Era Ubiora, Pawakaidwa, Ane, Mia, Saint Tojila, Epsi Hadi, I do in my money. Yes, of Yakurai, hot hearted, this up Tayoga, Totam. ตบ้องเนาะเอ้าก็พ่อพี่รู้ฤทธิ์ชုံกုံပြီးတော့ဟောတာပါအဓိကအားဖြင့်အခုလို့တန်တရားခရီးမှာအစိုးရနေပဲဂျုံတွေ့ပြီးတော့လူတွေကတက်လမ်းမရှိပဲနဲ့တတ္တဝါတွေကတက်လမ်းမရှိပဲအောက်ကုသဆင်းနေတာဘာကြောင့်လဲသို့မဟုတ်တန်တရားခရီးတဲ့မှာမဆုံးနိုင်တဲ့ခရီးတွေကိုသွားနေကြရတာဘာကြောင့်လဲလို့ဆိုရင်အဖြေကတော့ အမှန်ကန်သစ္စာတရားလေးပါးကိုမသိသေးလို့ပါတဲ့ဒါတွေသိလိုက်ပြီဆိုလို့ရှိရင်ခုနကတန်တရားခရီးတွေဟာရပ်သွားတယ်ရှိနေ
But a matter of saying, be so in, thought of my Pietuado. A man named Miro Tania came to a light hundred a giant, Conabuave, Janot. Key to Abuya, Conabuave, Shiro. Thought of my Bogu. Thought of my leve, Tom Yoshi did it. It got busy, so they sent me and so. Ye do it, counsel. Thought of my leve do a Tom Yota Quera. Ye do it, 10 years so. Todavanga, Ika Pisi Locore. Pizas are music. For one music, lead the Kuwe Janore. The Boa Vetchi being to neighbor Gorum. Now, Dudia Dodavanjaro, Gorlan Gorla Locore. You got a nezo, a miazo, Chabua Lope, Tanea Maki Dazia Shiro, eh? Chabua Biran, Tanea Ludum. Now, so hard, that they can do but a mile. Don't have one shit to have between Conaguaha and Lonzome. Tajamu, get another to him at Barola, Nadi Bowon, Atama, Mariandi, sir. Kesa Bidi, Hondi, Bhutan, Pamada. Blaufe, Daniarema, me, Nini. Blaufe, Jimmyntan, and me, Nadi Bowon, Atama, Mariandi, Shikum Yau Bowa, through Mayurovu. Lovely million in a shikum yaw boa, machito, through Kayidoaria, Kanda like people. That thought of the Graganjara did it to Dawi, and Naganjara, Kamabu, Luamalaro, Jamabima. Oh, Yana Jaro, Boa Kaya, Sonda Dawi, Dayamulu, Yana Boguri Jaro, to a Katataku, Kayidoare, Longan, Pidawi, look your Sasain Dawi. เออพ่อพี่รู้ได้เลยอ่ะขี้สัจจะออกมาဖြစ်တယ်ขี้ตั้วနေတယ်ပုံကိုယ်ဒါဖြစ်တယ်ขี้ကနေยัตตံပြီးတော့မตั้วကြသေးဘူးยัตตံตั้วအောင်ဘာလုပ်ရမလဲသစ္စာ၄ပါးကိုသိအောင조사အထောက်အမဲသစ္စာ၄ပါးကိုသိအောင်လုပ်တယ်ဆိုတာမေကတစ္စာကိုထူထောင်ပြီးတော့ဒုက္ခတစ္စာကိုမြင်အောင်ကြည့်တာတမှုရိယတစ္စာကိုဖယ်ရှားပြီးတော့និရောဓတစ္စာကိုစိုက်ထိတာတဲ့ဟုတ်ကဲ့လား ဒီအလောက်ကလွဲလို့တခြားရွေးစရာလမ်းမရှိဘူးအဲ့ဒီအတိုင်းမလုံနိုင်ဘူးဆိုလို့ရှိရင်မဆုံးနိုင်တဲ့တန်တရာခီးကြီးကိုရှောက်သွားကြရအောင်မှာပဲလို့ဆိုတာကိုအားလုံးတန်ဝေကစိတ်ထားဖြင့်တို့တွေညက်စွာဘုရားသာသနာတော်နဲ့ဂျုံနဲ့အချိန်မှာတစ္ဆာလေးပါအမှန်တရားကိုသိအောင်ကြိုးစားအားထုတ်ကြမယ်လို့ကိုစီကိုစီအားထုတ်ပြီးတော့ ကြိုးစားအားထုတ်ကိုစီကိုစီစိတ်အားတွေတက်ကြွပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရတတဝါများစွာကေယံကွာချမ်းသာကြပါစေမေတ္တာရေချမ်း သောငါဖြံသောငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေသစ္စာဇမ္မာသစ္စာဇမ္မာသိချမ်းသာသိချမ်းသာဒုယသန္တပြေပါစေဒုယသန္တပြေပါစေဓမ္မောတတံပြိဝေတဝါနဝိသာတဗ္ဗေတမုဟတာအစရမရတိတိပါဝေဘာနံယန္တုတာရော သမောဒရံလောဘဒေါသမောဟစိတ်တော်ကင်းကြောက်ကြည်တရားစေကိုဤဝိဒဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာတဝိပူဇာညေနောက်ကိလေသာစေတောက်ဟူသမျှတို့သည်သမုဒ္ဒပင်ကြွယ်တွင်ရေမတင်တကဲ့သို့ကင်းစင်လွင်ပြောင်းပေမရအောင်ပေဖြောက်အကုန်သည်ဟွန်တုစဉ်စဉ်မသွေဖြစ်ကြပါစေကုန်သတိ อัสรมรังโอจินแลกว่าลาจินแลกินติจินแลสินทะอโดสิริบวงกิเลสาวุปุคคะติกินญญะอเสผิดเปถะอโดนิพพานังนิพพานหุขอเอี้ยวรอโดสารวเตยาจิกินสิกก้องวิญญาตุรโรเสญญาโดติยันตุปารมีอสิ้นเส้นญิเนญญิ ฤ่ปะเล่นบงเต